Hello, welcome back to you. Let's start the lessons right now. Okay, today I'm going to teach you Unit 15. Unit 15 is our such down, no? So okay. So Unit 15 မှာဆရာတို့ဘာအကြောင်းလေးပြောထားလဲဆိုတော့ making contact by phone တခုခုဆရာတို့ကဖုန်းနဲ့လှမ်းပြီးတော့ဆက်သွယ်တဲ့ခါကျရင်ပြောတတ်တဲ့တန်လောက်စီပြောတတ်အောင်ဒိုင်လောက်စီပြောတတ်အောင်ဆရာတို့ဒီမှာသင်ရအောင်နော် Okay, great. ကြည့်အောင် So the first thing I want you to repeat after me. ကြည့်အောင် Is it possible to speak to Mr. Samlar? ပြန်ပြောကြည့်မယ် Is it possible to speak to Mr. Samlar? Mr. Samlar နဲ့ပြောလို့ရမလားဒီ Mr. Samlar ဆိုတဲ့နေရာမှာအစားထိုးပေး Mr. Samlar အရေးမကြီးဘူးကိုပြောချင်တဲ့သူဘယ်သူနဲ့ပြောချင်တယ်ပြောလို့အစပါလားလို့ပြောချင်တယ်ဆိုရင် Is it possible to speak to you? ဥပမာ Sir David နဲ့ပြောချင်တဲ့အဆင်ပြေမလားလို့ပြောချင် Is it possible to speak to Sir David? ဒါလေးပြောမယ်နော် Okay ဖုန်းထဲမှာဒီတိုင်းပြောမယ်အဲ့တော့နောက်တစ်ခုပြောတာရှိတယ် Can I have extension 1 2 3 please? Can I have extension 1 2 3 please? Extension number 1 2 3လေးကိုရမလားလို့ပြောတယ်တချို့ဌာနတွေမှာဆရာတို့ extension number ကိုတန်းပြီးတော့ဆရာတို့လှမ်းခေါ်လို့ရတယ်ဒါဆို reception ကိုဖုန်းကတော့ reception ကိုတန်းဝင်တယ်ဒါပေမဲ့အဲ့ရနေပြောမှ extension number ဘလောက်ကိုပြီးပါလို့ဆရာတို့ကတောင်းလိုက်ရတယ်ဒါကြောင့်မလို့ဒီမှာပြောသလိုမျိုးပဲ Can I have extensions 1 2 3 please? No? Okay, great. အများနဲ့1 2 3တော့မဟုတ်ဘူးเนาะသူတို့ပေးထားတဲ့ extension number ပေါ်မှာမူတည်ရယ် Okay. နောက်တစ်ခု Could you put me through to Anna's Twine please? Or Anna's ကိုလှမ်းပြီးတော့เนาะဟိုလှမ်းပြီးလွှဲပြီးလို့ရမလားဆိုတော့ဒါလေးသုံးတယ် Could you put me through to ဒီလိုလေးသုံးလို့ရတယ် Could you put me through to အဲ့ဒီလိုစီပေါ့ဒီလိုပြောလို့လည်းရတယ်เนาะ Okay. ဒါဆိုရင်ဖုန်းကန်တဲ့လူကပြောမယ့်စကားလုံးကဘာဖြစ်နိုင်လဲဆိုတော့ကိုကဖုန်းကန်တဲ့လူဆိုရင်လေ Just a moment please ဘယ်လိုပြောလို့ရလဲ Just a moment please ခဏလေးနော်ခဏဆောင်ပါဒါလေးပြောလို့ရတယ်သို့မဟုတ်ဖုန်းကန်ထားပါလို့ပြောရင် Hold on please ဘယ်လိုပြောမလဲ Hold on please good okay ဒါမှမဟုတ်နောက်တစ်ခုပြောလို့ရတယ် One moment please One moment please ဒါလေးပြောလို့ရတယ် Okay great ဒီထဲမှာမပါဘဲနဲ့ပြောလို့ရတဲ့စကားလုံးတွေအများကြီးရှိပါတယ်ဥပမာ Please wait a moment Please wait a second Please wait a minute ဒါမျိုးတွေလည်းပြောလို့ရတယ်နော် Okay great အဲ့တော့တဲ့သွားပြီးတော့ wait အဲ့လိုပဲတော့မပြောအောင်နော်ဆိုတော့ okay ဆရာတို့ကဖုန်းကန်ရင်လည်းဆရာတို့ပြန်ပြီးတော့ပြောတတ်ဖို့လိုတယ်ကိုယ်တိုင်က caller ဆိုရင်လည်းကိုခေါ်တဲ့အခါမှာသုံးတဲ့အသုံးနှုန်းတွေသုံးတတ်ဖို့လိုတယ်နော် okay အဲ့ဒါဆိုဆက်ကြည့်အောင် you are through now အခု line တွဲလိုက်ပါပြီလို့ပြောချင်တဲ့ခါကျရင် you are through now ဒါလေးထပ်ပြောလို့ရတယ်နော် okay great ခါကျရင်ဖုန်းကန်တဲ့ခါကျရင်ပြောလို့ရှိရယ်ဘယ်သူခေါ်ပါတယ်လဲလို့ဆရာတို့ကအခုခေါ်နေတာဘယ်သူပါလဲလို့မေးချင်တယ်ဆိုရင် who is calling please ဒါလေးပြောအောင် okay အင်္ဂလိပ်စာမှာရည်ကြီးစဉ်အနည်းဆုံးတော့ please ဒါလေးထည့်ပြောဖို့လိုတယ် okay ဒီတဲ့ပို့ပြီးရည်ကြီးအောင်ပြောလို့ရတဲ့ polite way တွေလည်းအများကြီးရှိတယ်အင်္ဂလိပ်စာမှာ diplomatic way တွေသုံးတာတွေလည်းရှိတယ်အနည်းဆုံးတော့ဆရာဆန္ဒပြောသူဘာပဲပြောရည်ကြီးစဉ် please လေးတော့ထည့်ပြောပေး okay great ဒါကြောင့်မလို့ဆရာတို့ကဘယ်သူခေါ်ပါတယ်လဲ who is calling please very good okay good ဒါဆိုရင်နောက်တစ်ထပ်မိတယ်နာမည်လေးသိပြရစီလို့ပြောချင်း Can I have your name please Can I have your name please မင်းနာမည်လေးသိပြရစီဒါပေါ့ခါကျရင်ဖုန်းခေါ်တယ်ကိုရုံကတတိဘယ်သူနဲ့တွေ့ချင်ပါလဲတခါလေးချက်ချင်းတန်းပြီးတော့မလွဲပြရအောင်ဘယ်သူခေါ်တာလဲနာမည်လေးသိပြရစီပြီးတော့မှကိုကရုံကကိုရဲ့အထက်ကလူကြီးကို report လှမ်းပြီးတော့ internet call နေပြီးတော့လှမ်းပြောရမယ်သူကတွေ့မယ်ဆိုတော့မှကိုက line လွှဲပြရမှာOkay ဆိုတော့ဒါ receptionist တွေအနေနဲ့ဆိုရင်မဖြစ်မနေသိထားရမယ် receptionist မရှိလဲကိုရုံးမှာတယောက်ကနေတယောက်ကိုဖုန်းကဝင်လာလို့ကိုလူကြီးကိုဖုန်း direct မလာဘဲနဲ့ကိုရှိရမှာတက်ဆင့်သွားရဲဆိုရင်အရင်ဆုံးခဏ hold on လုပ်ထားပြီးတော့မှတွေ့မယ်မတွေ့ဘူးလက်ခံပြီးတော့ဖြေမယ်မဖြေဘူးဆိုတဲ့ဟာကိုအရင်ဆုံးကိုက request အရင်လုပ်တင်တယ်ပြီးတော့မှသူ့ကိုပြန်ပြောတင်တယ်နော် Okay great ရမယ်နော်အဲ့တော့ဘာလို့ပြောလို့ရလဲဆန္ဒပြောရယ် Can I have your name please နာမည်လေးသိပြရစီအဲ့တော့ဘာပြောလဲဆို Yes this is John Brown from CTG oh CTG က John Brown ပါဆရာဆိုပြောလို့ရတယ် Yes this is Sir David from MESI MESI ဆရာ David ပါအော်ဒါဆိုရင်ဘေဌာနကနာမည်ဘယ်သူပါလို့ဆရာတို့ကတန်းသိတာပေါ့နော်တွဲပြီးတော့တစ်ခါလေးတန်းပြောတာပေါ့ Okay တချို့ကျတော့ဘာထပ်မိလဲဆိုတော့ how do you spell that နာမည်ဘယ်လိုစလုံးပေါင်းလဲDavid တော့ David ပဲဆရာ David က DAVIS နဲ့ David တာလား DAVID နဲ့ David တာလားဒါမှမဟုတ်အခြားစလုံးပေါင်းနေနဲ့ David တာလားဒါမျိုးဖြစ်နိုင်တယ် Okay ဆရာတို့မြန်မာစကားလုံးတွေကိုအင်္ဂလိပ်လိုပေါင်းတဲ့ခါမှာလည်းတချို့မတူတာလေးတွေရှိတယ်ဥပမာ TUN တွန်းဆိုရင်တချို့က TUN နဲ့ထွန်းတယ်
တချို့က HTUI နဲ့ထားတယ်ဒါမျိုးလေးတွေရှိတယ်နော်ဆိုတော့ okay ဆိုတော့အခြားစကားလုံးတွေမှာလည်းရှိတယ်နော်ဆိုတော့ okay ဆိုတော့မလို့ဆိုတော့သူကပြန်မေးတယ်ပေါ့လေ okay မလို့အဲ့တော့မေးစားမလို့ဘူးနော် okay brown this is brown ငါနာမည်က brown ပြီးကိုနာမည်ကိုပေါင်းပြရတယ်ပေါ့နော်ဒီမှာတော့တိုင်းဆိုရင်တော့ B R O W N အဲ့လိုစလုံးပေါင်းပြတဲ့ခါကျရင်နောက်မှအတန်ထပ်မထွက်အောင် B R O W N ရပြီရတော့ brown ဆိုပြီးထပ်ပြီးထွက်စားမလို့စက်နာမည် David ဆိုရင် how do you spell okay David D A V I D stop အဲ့မှာရတော့ရပြီ okay D A V I D David အဲ့လိုမျိုးမပြောဘူးတလုံးချင်းနဲ့ဆိုတော့ပီသားအောင်ပြောဖို့လိုတယ်နော်ဖုန်းထဲမှာကျတော့မမြင်ရဘူးဒါကြောင့်မလို့ဆိုတော့တေးသေးချာချာပီသားပြောဖို့လိုတယ်နော် okay တကယ်ကိုအရေးကြီးလို့လိုအပ်တယ်ဆိုတော့အကောင်းဆုံးကတော့ the best way you send a message ပို့လိုက်တာအကောင်းဆုံးပဲနော်နောက်တစ်ကြည့်အောင်ပြန်ပြောပေးပါလို့ပြောရင် could you repeat that နောက်တစ်ခါတော့ပြန်ပြောပေးပါဦးမကြားလို့လေဒါကြရင်ဖုန်းလိုင်းထဲမှာဖုန်းလိုင်းကမကြည့်ဘူးဒါဆိုရင်ဆရာပြောလို့ရတယ် could you repeat that နောက်တစ်ခါတော့ပြန်ပြောပေးပါလား could you repeat that ဒါလေးဆက်ပြောရမယ်နော် okay ဒါမှမဟုတ်ဗာလေးထည့်ပြောရရလေ please ယဉ်ကျေးချင်တယ်ဆိုရင်ဒါဆိုရင်ဆရာပြောချင်မယ် could you repeat that please like this okay great ရလားနောက်တော့ is that Mr. Samla oh Mr. Samla လားခါကျရင်အမြင်နဲ့ကြားနေကြအတန်လေးကိုဆရာတို့ကဖမ်းမိရဆိုရင်ကိုနဲ့အမြင်နဲ့ပြောနေကြဆိုရင်ဖုန်းစာနေကြတာနဲ့ oh ဒီထဲမှာပြောရလူက oh Sir David လာလို့ပြောရင် is that Sir David ဒါလေးပြောမယ်နော် okay ဒီမှာတော့နမူနာပေးထားတာဆိုတော့ is that Mr. Samla ခါကျရင်ဖုန်းကိုင်းနေ speaking David speaking ပြောနေရဲ့ဒီလိုမျိုးလည်းပြောလို့ရတယ်နော် okay ဟာလို့ကြည့်အောင် this is at Rosa from BRAC break BRAC ကလာတဲ့ at Rosa ပါလို့ပြောတယ်ဒါဆိုရင်ငါဘယ်ရပါလို့ဆရာတို့ကတမ်းပြီးပြောလို့ရတယ်ဘယ်ဌာနကပါဒါမှမဟုတ်နိုင်ငံနဲ့ချီပြောဆိုရင်ဘယ်နိုင်ငံကပါဒါမျိုးဆရာတို့ကပြောလို့ရတယ်နော်အဲ့တော့ကိုယ်နာမည်ပြောတဲ့ခါကျရင် this is နဲ့ဆရာတို့ကသုံးလို့ရတယ် okay ပုံမှန်အပြည့်တော့ I am my name is ဒါမျိုးပြောတဲ့အပြင်ကိုဆရာတို့ကဘာသုံးလို့ရသေးလဲဆိုတော့ this is ဒါလေးသုံးလို့ရတယ်နော် good morning Mr. Rosa oh Mr. Rosari good morning စာတွေ့တဲ့အခါမှာနှုတ်ဆက်ရင်ဆရာတို့က good morning good afternoon good evening အချိန်ကာလပေါ်မူတည်ပြီးဆရာတို့ကပြောတတ်ဖို့တည်းလိုတယ်နော် okay နောက်တစ်ဆက်သွားကြည့်အောင် thank you for calling ဟုတ်တယ်ဖုန်းဆက်တဲ့ခါကျရင်ဆရာတို့က S လုံးလေးထည့်ပြောဖို့လိုတယ် thank you for calling အခုလိုဖုန်းဆက်တဲ့ကျေးဇူးတင်ပါတယ်ဒါလေးဆရာတို့ကကျေးဇူးတင်ရမယ်နော် okay တချို့ကကျေးဇူးတင်မှုမေ့နေတယ် okay အဲ့တော့ကျေးဇူးတင်ဆိုတဲ့စကားလုံးဟာပတ်စံမပေးရဘူးပြောတာနော်ဆို okay အဲ့ဒါကျေးဇူးတင်မှုမမေ့ပါနဲ့လူတွေနဲ့ဆက်သွယ်တဲ့ခါကျရင် so you may need to say thank you ဘယ်သူပဲဖြစ်ဖြစ်ကိုဘာအကြောင်းအရာပဲဖြစ်ဖြစ်ကိုကူညီရဲနော်ဆိုရင်ဆရာတို့ကနည်းနည်းများဆရာတို့ကကျေးဇူးတင်မှုလိုတယ်နော်ဆို okay thank you for calling အခုလိုဖုန်းခေါ်ပေးရလေကျေးဇူးတင်ပါတယ် good အဲ့ဒါကြည့်အောင် I'm calling about the meeting နဲ့ပတ်သက်တဲ့အကြောင်းလှမ်းခေါ်နေရပြောချင်တာ I'm calling ဘာအကြောင်းလဲဆိုတော့ about the meeting အကြောင်းလေးလှမ်းခေါ်ပြောတာနော်ဒါလည်းပြောလို့ရတယ်အဲ့တော့ဆရာတို့အဲ့ the meeting နေရာမှာမြင်းလေးတားပြီးအစားထိုးလို့ရတယ်နော်မြင်းလေးတားဟာနော် I'm calling about ဘာအကြောင်းလဲ meeting လား seminar လားကိုပြောချင်တဲ့ဟာလေးပြောမယ်နော် okay နောက်တစ်ချောင်း is about the review meeting နဲ့ဘာ meeting လဲလို့ပြောရင် review meeting ကိုလှမ်းပြီးပြောမယ်ဟာဒါကြောင့်မလို့ is about အဲ့မှာ it is about လို့ပြောရတယ် ITIS ကို contraction လေးတွေ့ပြောရင် is about okay great နောက်တစ်ချောင်း hello is that Peter oh Peter လားသူဖုန်းလေးကန်ကြည့် hello is that Peter လား hello is that Sir David လားအဲ့ဒီမျိုးဆရာကလှမ်းပြီးတော့ပြောလို့ရတယ်နော် okay အဲ့တော့သူဟုတ်သလားလို့ဆရာက confirm လုပ်တာပေါ့နော်နောက်တစ်ချောင်း no မဟုတ်ဘူး this is ဘယ်သူပါဒါလေးဆရာကဆက်ပြောလို့ရတယ်နော် okay ဟုတ်တယ်ဆိုတော့ yes it's me ဟုတ်တယ်this is ဘယ်သူပါဒါလေးပြောလို့ရတယ်နော်နောက်ခုပေးထားလေးကြည့်ကြပါ hello Hans is John here oh John ဒီမှာပါဒါမျိုးပြောတာဆရာကပြောလို့ရတယ် hello students is David here oh ဒီမှာ Sir David လေဒီလေးလှမ်းပြောလို့ရတယ်နော် okay hello John ဒါလေးနှုတ်ဆက်လို့ရတယ်ဆရာကကို formal လှမ်းပြီးတော့နှုတ်ဆက်ပြီးတော့ပြောမှာလားနော်ဒါမှမဟုတ်ဆရာ informal အနေနဲ့ပဲပြောမှာလား I want you to choose by your own ကိုပြောတဲ့ကိုဖုန်းလက်ခံပြီးတော့ဖြေချမဲ့သူအောင်မူတည်ပြီးဆရာကပြောင်းတဲ့ရမယ်နော် so okay နောက်တစ်ခုကြည့်ပါအောင်နောက်ဆုံးတစ်ကြောင်း what can I do for you ဘာလုပ်ပေးရမလဲ what can I do for you ဖုန်းကိုင်းနေ what can I do for you what can I do for you လို့ပြောတာတဲ့ဆရာကဘာလေးပြောစီချင်တော့ what can I help for you ဒါလေးကပိုကောင်းတယ်ဘာလေးကူညီပေးရမလဲဆိုတာလေးကပိုကောင်းတယ်ဆရာတို့ဒီမှာတွေကပို့ပြီးတော့ယဉ်ကျေးတယ်ဒါကြောင့်မလို့ဆရာတို့ကယဉ်ကျေးတဲ့အသုံးအနှုန်းတွေကိုပို့ပြီးတော့သုံးနိုင်ပိုကောင်းတယ်နော်ဆို okay ကမ္ဘာမှာလဲဆရာတို့မြန်မာနိုင်ငံမှာရှိတဲ့ဆရာတို့ဒီလူမျိုးတွေဟာတိုင်းသားလူမျိုးတွေအကုန်လုံးဟာ
ဒီနိုင်ငံကိုလာလေတဲ့ foreigners တိုင်းကချီးကျူးသွားတာတစ်ခုရှိတယ်ဘာလဲဆိုတော့ we are good at hospitality မှာသိကောင်းတယ်လို့နော်ကဘာချီးကျူးရတဲ့အဆင့်ရှိတယ်ဆိုတော့ it's good ဒါလေးဆိုတော့ပို့ပြီးတော့ထိမ့်သိမ့်မှုလို့ရတယ်နော် the way you speak the way you act the way you think အများတော့က positive ဖြစ်နေဖို့လိုတယ်နော် okay ဒီမိုက်တိုင်းပဲ what can I help for you ဘာကူညီပေးရမလဲဆရာတို့ဒီကနေ့ဗီဒီယိုရိုက်ပြီးတော့ဒီကျောင်းသားတွေကို online ကနေသင်ပေးတယ်ဆိုတာလေwe think what can I do for you what can I help for you ကျောင်းသားတွေအတွက်တို့တွေဘယ်လိုမျိုးကူညီပေးရမလဲဒါမျိုးတွေဆရာတို့စဉ်းစားတာပေါ့နော် okay virus situation ကြောင့် coronavirus situation ကြောင့်ဆရာတို့ကကိတခဏကျောင်းပိတ်ထားပြီမြေကျောင်းသားတွေကိုစားနဲ့အဆက်ပြတ်သွားမှာဆိုလို့အခုလိုမျိုး online ကနေပြီးတော့သင်ပေးနေတာဒီလေဆောနာစာပြောလို့မျိုးပဲ what can I help for you okay good ဒါမှနော် great okay နောက်တစ်ခုကကန်တဲ့ဆိုင်ပြောလို့ကောင်းတာမေလေးပြောရင်ပိုကောင်းတယ်နော် what may I help for you ဒါလေးလည်းကောင်းတယ်နော် okay great ဒီပတ်ချမ်း study note တွေသွားကြည့်အောင် is it possible to speak to ဆောနာစာပြောခဲ့တယ် is it possible to speak to ဟာဒီလေးလောက်ထားတယ်သူနဲ့ပြောရင်ရမလားပေါ့နော်ဒါလေးပြောတာ we can also say ပြောလို့ရတယ်ဘာလဲဆိုတော့ can I speak to you သမုတ်ရင်ကန်တဲ့ပို့ပြီးပို့လိုက်ဖြစ်ချင်း could ကိုသုံးလို့ရတယ် could I speak to you I do ရဲ့နောက်မှာကိုပြောချင်တဲ့လူနာမည်လေးထည့်ပြောနော်ဒီထက်မှလည်းရေးထားတယ်နောက်တစ်ခုပြောလို့ရသေးတယ် is polite way I would like to speak to you ဒါလေးပြောလို့ရ I would like to speak to you ဘယ်သူနဲ့ပြောချင်လဲသူလည်း contraction သုံးလို့ရတယ် I would ကိုဆရာတော်က I နဲ့ would ကိုတွဲပြောရင် I'd like to speak to you Sir David နဲ့ပြောချင်လို့ပါ I'd like to speak to Sir David okay great ရပြီဒါဆိုဆက်ကြည့်ပါအောင် could you put me through to ဒါလေးလည်းပြောလို့ရတယ် put through ဆိုတာဆိုတော့ connect ဒီမှာလည်း equal sign လေးနဲ့ပေးထားတယ်နော် put through ဆိုတာ connect လာတွားပြီးတော့ချိတ်ဆက်ပေးတာပေါ့နော် okay ဖုန်းလိုင်းလွှဲပြီးတယ်ဖုန်းချိတ်ပြီးတယ်ဒါမျိုးပြောချင်တာဒီမှာ box တစ်ခုနဲ့ပေးထားတာရှိတယ်တွေ့လိမ့်မယ် put someone through to ဘယ်သူစီကိုပေါ့ဒီမှာတော့ John ဆိုတော့ John ပေါ့ okay put someone through to John အခုမင်းကိုဂျွန်ရှိကိုလွှဲပေးမယ်လို့ပြောရင် put you through to John ဒါလို့ပြောလို့ရတယ်ဒါမှမဟုတ်ရင်ငါ့ကိုပို့ပေးပါလို့ပြောရင် put me through to John ဂျွန်မဟုတ်ရင်လေဒီမှာပြတဲ့ extension 101ဒါမှမဟုတ်ရင်ဘယ်ကိုပေါ့နော်ဒါလေးပြောလို့ရတယ်နော်နောက်တစ်ကြည့်ပါအောင်ခဏကင်ထားပါဆိုပြောတဲ့စကားလုံးက hold on okay good ဘယ်လိုပြောမှာလဲ hold on okay hold on please ကင်ထားပေးပါဒါမျိုးပြောချင်တာနော် okay ဒီတစ်ခုခုကင်ထားရတယ်ဆရာတော့ hold on လို့ပြောလို့ရတယ် okay အဲ့တော့ဖုန်းကင်ထားရင်လေ hold on လို့သုံးလို့ရတယ်နော်Okay great အဲ့ဒါဒီတနည်းအားဖြင့်နောက်တစ်မျိုးပြောရင်ဆိုတော့ဖုန်းထဲမှာကြာတော့ hold on လို့ပြောတာဒီ wait နဲ့အတူတူပဲနော် Okay ကြည့်ပါဦး Yes this is John Brownပါဒီလိုမျိုးကိုဘယ်သူပဲဝါဆိုတော့လေဆရာတော်ကပြောဖို့လို့လေ Is that Mr. Samla လားဒါလေးမိလို့လည်းရတယ်နော် Okay သတိထားမှရှိတဲ့ notice the use of this day that day in telephoning ဆိုတော့ telephone ပြောတဲ့အခါမှာဆရာတော်က this day that day ကိုဆရာတော်သုံးတဲ့ဟာလေးကြည့်နော်This is John လို့ပြောရတယ် I'm John လို့ပြောရတယ်တူတူပဲဆန္ဒဆရာနမူနာပြောလိုက်လို့ပဲ This is Sir David လို့ပြောရတယ် I'm Sir David လို့ပြောရတယ်တူတူပဲ Okay များသောအားဖြင့်တော့ဒီထဲမှာလည်းရေးထားတယ် generally not used on the phone ပုံမှန်အားဖြင့်ဆန္ဒဆရာတို့ကဖုန်းမှာမသုံးဘူးလို့သူကပြောတယ်ပေါ့လေနော် Okay Is that Mr. K လားနော် Okay Are you Mr. K လား Mr. K လားဒီလိုမျိုးလဲမေးလို့ရတယ်နော် Okay ဒါကိုမသိလို့သူ့ကိုလှမ်းပြီးတော့မေးတဲ့ဟာပေါ့နော် Okay အဲ့တော့ဆရာတို့ကtelephone မှာပြောရင်တော့ this is လို့ပြောတာပိုကောင်းတယ် okay I'm John လို့ပြောတာမျိုးကြတော့ဆိုတော့ telephone မှာ I'm John လို့အဲ့လိုမပြောရအောင်เนาะ okay သဘောချင်းတူတယ်သို့တော့ telephone ထဲမှာဖုန်းထဲမှာဆရာကပြောရင် this is လို့သုံးပြီ okay I am လို့မပြောအောင်เนาะ okay အဲ့လိုမျိုးပဲမင်းက Mr. K မဟုတ်လားလို့ပြောရင်လည်းဆိုရင် is that Mr. K is that ပဲပြောမယ်အဲ့မှာ are you Mr. K လို့ဆရာတော်ကလူချင်းတွေ့ရင်ပြောသလိုမျိုးဆရာတော်ကမပြောရအောင်เนาะ okay နောက်မှလည်းရေးထားတယ် generally not used on the phone เนาะ okay great နောက်တော့ how do you spell that ဆိုတော့ပြောရစလုံးပေါင်းဖို့လိုအပ်တယ်ဆိုရင်ဆရာတော်က spell how do you spell that ဆိုဟာလို့ဆရာတော်မေးရမယ်နာမည်မဟုတ်ဘူးအခြားကြောင်းလည်းပြောလို့ရတယ်เนาะ okay good okay let's move to the next နောက်တစ်ခုသွားအောင်เนาะနောက်တစ်ခုကဘာလဲဆိုတော့ how do you spell that ဆိုတော့ပြောရင် spell that ဘယ်လိုမျိုးစလုံးပေါင်းလဲပြောရင်အဲ့တော့စလုံးပေါင်းတဲ့နေရာမှာဆရာတော်ကနာမည်တွေကိုလည်းပေါင်းလို့အခြားဆရာတို့ company နာမည်တို့ဒါမျိုးလည်းဆရာတို့ကပေါင်းလို့ရတယ်ဒါအခုခေတ်မှာတော့ဆရာတို့ကတခုခုစဉ် phone message ကနေလှမ်းပို့လိုက်တဲ့ဆိုတော့အဆင်ပြေတယ်ပေါ့လေနော် so okay ဒါပေမဲ့ဖုန်းထဲမှာသေချာနားထောင်အောင်မယ်ဆိုတော့သေချာသူ့ကိုပြောဖို့လိုတယ် okay နောက်ဒီမှာ unit 2ကိုညွှန်ထားတယ် unit 2ကဆရာတို့သင်ငယ်ပြီးသားအားလေးဆရာတို့ပြန်ကြည့်လိုက်ရင်အဆင်ပြေလိမ့်မယ်နောက် see reference sections 20.4အဲ့တော့လည်းဆရာတို့သွားပြီးတော့ကြည့်စေချင်တယ် telephone မှာသုံးတဲ့ alphabet တွေကိုဘယ်လိုမျိုးသုံးနေဆိုဟာလေးညွှန်ထားတာရှိတယ် so I want you to do self study အဲ့မှာလည်း self study သွားလုပ်ပြီနော်
Okay, now to go by so speaking pure Holly. Note, this replying to the questions is that Mr. Sumler? So that's what's in the no, so is that Mr. David? Mr. David la, Mr. Sarah Lampiora. Now do you pure yare? Pablo yare, sir. A good Bioniaga, Mr. Sumler Valabia Mr. Sumler speaking. Hello, Mr. Sumler speaking. Tami pure yare. Tomo. Saturday night, hello. Mr. David speaking. A good Johnny, I'm Mr. David Bar, a little pure no, so hello, this is Mr. David. Mr. David Bar, Tami Pure doesn't phone myself pure catcher and Dali pure person. No, okay. Lugin to a kama, pure honey, phone him up pure honey as a rum too. No, so okay. Lugin to a catcher, are you always a rum mea? Georgian phone him as this is that title moderate, no? Okay, great. That's on the good is John here? John Jima, is John here? Am I time? Is John here the either the Bali Beta? I am John. Generally not used on the phone. Now Joma, I'm David Elimapio. Judging, is David here? David Dimawa, Diluri Pio phone name. That's a phone name, Pedro Kama, are you? I am no Taisara Matoma. This is the that is that this is that is our no? So okay, so that is it. So I hope you got it. So I just want to see you next video. Next video ma send to ame. So we have done the unit 15. The unit 15 pisabi. So reference session you know hari you jibo mine study level mine. Listening any level subject do myobe. Lobisa kajai jambio the appeal execute the MES and any bio profile building me jambio sepa. Dama go self-study lupu ale luate. No, so okay. So I hope to see you again next video, next unit. Okay, bye bye.